အားလုံးပဲမင်္ဂလာပါရှင်မရှိချင်နေပြီးကြည့်လိုက်ပါရနော်အခုလိုမိုးရင်းကာလာမှာအရန်ကိုအသုံးဝင်တဲ့ dryer လေးတစ်လုံးနဲ့မစ်ဆက်ပေးပြရစီရှင်မိုးရင်းကာလာကိုအတူဖို့ဆိုရင်တော့ dryer လေးတစ်လုံးကတော့မရှိတော့အိမ်မှာမရှိမဖြစ်ဆောင်းထားတဲ့ပါရနော် dryer ဆိုတာနဲ့မီယာစာမှာကိုပြင်းမြင်နေကြပြီပေါ့နော်ဒါကြောင့်ညီမကမီယာစာ80ရာခိုင်နှုန်းလောက်ထိတက်တာတဲ့ဒီ inverter dryer လေးနဲ့မစ်ဆက်ပေးသွားမှာဖြစ်ပါတယ်ညီမနဲ့သူ့ရဲ့ function နဲ့လောက်ဆောင်ချက်တွေကိုအသေးစိတ်လိုက်ကြည့်လိုက်ရအောင်နော်ကဲဒါလေးကတော့နောက်မှထုတ်မဲ့ရေးပိုက်လေးပဲဖြစ်ပါတယ်ဒါအပူမပါမဟုတ်ဘူးပေါ့နော်ဒါနောက်မှရေးထုတ်ဖို့အတွက်ကိုပိုက်လေးတည်တန့်ထည့်ပြရပါနော်ရေးထုတ်ပိုက်လေးကိုတက်ဆင်ဖို့လည်းမမေ့ပါနဲ့နော်ကဲဒါကတော့သူကလေးဘူးတွေထုတ်နေရပါနော်သူနောက်မှလည်းလေးဘူးထုတ်တဲ့ပိုက်လေးတိတိလေးတစ်ချောင်းပါသေးရပေါ့နော်ကဲဒါကတော့ညီမတို့ရေတွေဒီထဲမှာတခါကျပြည့်နေတတ်တယ်ပေါ့နော်ဒါရေတွေပါလေရေနဲ့အမှုန့်အမွှားတွေဒီထဲမှာစုရက်တယ်ပေါ့နော်သူကဒီလိုပေါ့နော်ဒါကတော့ညီမတို့တစ်ပတ်တစ်ခါလောက်ဖြစ်ထုတ်ပြီးတော့ဆေးတင်တယ်ဆေးတင်တယ်ဆိုတော့မှောက်ထားတင်တယ်ပေါ့နော်ရေဒီထဲမှာရှိနေဆိုမှောက်ထားမယ်ပြီးရင်ဒီထဲမှာစံရှိနေတဲ့ရေတို့လည်းညီမတို့တုပ်ပေးရရပေါ့နော်ဒါကတော့ filter ပေါ့နော်ဒီ filter ကတော့ညီမတို့အနေနဲ့ဒါအမြဲတမ်းတစ်ခါရှော့ပြီးတစ်ခါထုတ်ပြီးတော့တခြားအမှုံမွားတွေကတ်နေရအောင်ဖယ်လို့ရရပေါ့နော်အဲ့ဆိုအရင်နဲ့သူကမခတ်ဘူးဒီထဲမှာပဲညီမတို့တာဝါတွေစောင်းတွေချော်မယ်ဆိုလို့ရှိရင်သူ့ရဲ့ ground light တွေဒီ filter ထဲမှာရှိနေတတ်တယ်ပေါ့နော်ဒါတွေအကုန်လုံးပါပြီးတော့ပြန်ထည့်ပြီးတော့အဲ့လိုလုပ်တာပို့ပြီးတော့အဆင်ပြေပါတယ်ဒီကောင်လေးကိုအမြဲတမ်းဒါလေးကိုထုတ်ပြီးတော့ပေါ့နော်ဒီဖုံမွားတွေခွန်ကတ်တွေဒီဟာတွေပါလာတဲ့ဟာကိုမကြာခဏပေါ့နော်တစ်ခါရှော့တစ်ခါပြန်ပြီးထုတ်ပေးတာပို့ပြီးတော့အဆင်ပြေရပေါ့နော်ဒါတော့10 kg ဝင်စမ်းနဲ့ inverter dryer လေးပဲဖြစ်ပါတယ်ငါတို့ဒီဆောင်နေဟိုတယ်တွေအတွက်လည်းအရန်ဆင်ပြေပေါ့နော်ဟိုတယ်တွေ commercial တွေသုံးမယ်ဆိုရင်တော့ဒီကောင်ကဆောင်တို့တာဝါတို့နှစ်ထည်သုံးတယ်၄၅ထည်လောက်တိဆက်နေပေါ့နော်ကဲဒါလေးကတော့အမွှေးစီထည့်ရပါတော့။ဘူးတွေရှော့ပြီးသွားရအရှောက်ဆက်တွေကိုထည့်မယ်ဆိုလို့ရှိရင်အမွှေးနေစီရှင်နေဆိုရင်တော့ညီမတို့ဒီထဲမှာအမွှေးစီလေးထည့်ပြီးတော့ရှောက်ပြီးလို့ရှိရင်ဘူးတွေရှောက်လာတဲ့အခါမှုမွေးလေးဖြစ်နေမှာပေါ့နော်။ညီမနဲ့တူ function လေးလေးလာဖို့အတွက် cloud လေးဖွင့်လိုက်မယ်နော်။ကဲသူကဒီမှာ on off အနေထားမှာရှိနေမယ်ပေါ့နော်ညီမတို့ဒီနေရာမှာတက်ဆိုရင်တော့ base function ကရွေးနေရမှာမဟုတ်ဘူးပေါ့နော်ဒီကနေပြီးတော့မှညီမတို့ function တစ်ခုရွေးလိုက်မယ်ကဲဒါဆိုရင်တော့ cotton ဖြစ်တယ်ပေါ့နော်cotton ကတော့ညီမတို့ပုံမှန် cotton အသားတွေဆိုလို့ရှိရင်ဒီကောင်နဲ့ရှောက်ရပေါ့နော်သူက2နာရီနဲ့မိနစ်50အထိကြာရပေါ့နော်သူဆိုရင်ပြီး cotton eco ကတော့ညီမတို့စောင်းနေပါလိရှော်မယ်ပေါ့နော်သူဆိုရင်2နာရီသူလည်း2နာရီနဲ့45ငါတို့ဒီ synthetic ကတော့သူကလေမှုတ်တဲ့ပုံစံမျိုးပေါ့နော်ငါတို့အပူနဲ့မမှုတ်ဘဲနဲ့လေနဲ့အလျှောက်ခံမှာပေါ့နော်ဒီကောင်က mix ကတော့အဝတ်စားတွေကိုရောရှော့ဒီကောင်ကျတော့ synthetic ကကျတော့1မိနစ်နဲ့1နာရီနဲ့5စက္ကန့်ဆိုရင်သူကရရပေါ့နော်ဒီညီမတို့ mix ကကျတော့အဝတ်စားတွေကိုရောပြီးတော့အလျှောက်ခံတဲ့အခါမှာဒီ function နဲ့သုံးရရပေါ့နော်သူကတော့1နာရီနဲ့23မိနစ်ကြာမယ်အဲ့တော့ဒီတာဝါကတော့ညီမတို့တပတ်တည်တွေချော်မယ်ပေါ့နော်သူဆိုရင်1နာရီနဲ့50ဇန်တက်ကဲဆိုတော့ထိခိုက်လွယ်တဲ့အဝတ်စားတွေပေါ့နော်ညီမတို့ပိုးမွှေးလိုအဝတ်စားတွေအထည်အပါးတွေဆိုလို့ရှိရင်ဒီဇန်တက်ကဲလေးနဲ့ချော်လို့ရပါတယ်ပြီး sport ငါတို့ sport ဆိုတာကတော့ဒီအားကစားဝတ်စားတွေကို6ခံတဲ့ခါသုံးတယ်ပေါ့နော်သူဆိုရင်1နာရီအတိကြာမယ်ငါတို့ refresh ကကျတော့ညီမတို့ပြန်ပြီးတော့အားလုံးအပူနဲ့အလျှောက်ခံပြီးသွားပြီဆိုလို့ရှိရင်လေနဲ့ပြန်ပြီးတော့အေးခံပေးရပါတော့ညီမတို့မိုးနဲ့နေပါလေလည်းမရှိစေဘူးပေါ့နော်ဒီလိုမျိုး refresh နဲ့နှိပ်လိုက်မယ်ဆိုလို့ရှိရင်ငါတို့ time program တွေကတော့အချိန်မျိုးဒါ program ထည့်ရပါတော့ညီမတို့ဒီ6မဲ့အဝတ်စားတွေကိုပေါ့နော်ဒီလိုမျိုး function တွေမျိုးပဲနဲ့ time program နဲ့ကိုလည်း6နေဒီ6လို့ရှိရင်ဘယ်မိနစ်ကြာရလို့ခံမှန်းနိုင်နေဆိုရင်တော့ဒီကောင်လေးနဲ့သူဆိုရင် time program ဆို10မိနစ်ပေးထားရဲကိုပြောင်းလို့ရရပါတော့မိနစ်20နဲ့6မလား30နဲ့6မလား40နဲ့6မလား50နဲ့6မလားသူက24နာရီထိအချိန်ပြောင်းလို့ရတယ်ဒီကောင်ကလေအဲ့လိုမျိုးရွေးတဲ့အခါမှာဒီ function ကိုသုံးတယ်ပေါ့နော်ညီမတို့ကတော့ဒါကတော့ဂျင်းထည့်ရဆိုလို့ရှိရင်1နာရီနဲ့မိနစ်20မှာဒီအဆောက်ခံမယ်အောက်တိုကတော့ညီမတို့ခန်းစီးတို့လိုက်ကာတို့မှာ6တဲ့ခါသုံးတယ်ပေါ့နော်daily ကတော့ပုံမှန်နှုံးတယ်ပေါ့နော် daily ဆိုတော့ပုံမှန်အနေနဲ့ပေါ့နော်အဆောက်ခံတဲ့ဟာပေါ့နော်မြန်လည်းမမြန်နေလည်းမနေဘူးပေါ့နော်ဒီ function သုံးတဲ့ခါဒီ share အင်ကြီးကတော့အပါးထည့်လည်းဖြစ်တယ်ပုံမှန် share အင်ကြီးလောက်ကကျတော့ဒီ35မိနစ်လောက်နဲ့ဆိုရင်အဆောက်ခံလို့ရပါတော့ daily expert ကတော့မြန်အဆောက်ခံတာပေါ့နော်ဒီပုံမှန်ဝတ်စားတွေကိုမြန်အဆောက်ခံတဲ့ function သုံးတယ်ပေါ့နော် high jump ကတော့ညီမတို့ပိုးမွှားတွေကိုတန့်စင်ပြီးတဲ့အနေနဲ့သုံးတာပေါ့နော်အဝတ်အထည်မှာပိုးမွှားတွေပါတယ်ကိုတခါရဲတန့်စင်ပြီးတဲ့စနစ်နဲ့ဒီ function ကိုသုံးပေးရပါပေါ့နော်
ကဲညီမတို့ဒီ dryness level တွေကတော့ညီမတို့ပုံမှန်ဥပမာပေါ့နော် cotton ရွေးထားမယ်သူက cotton ရွေးထားရဆိုလို့ရှိရင်2နာရီနဲ့50ကြာမယ်ပေါ့နော်အဲ့ကြရင်ညီမတို့ကပြန်ပြီးတော့2နိုင်နဲ့56ထိကြာပြီးတော့ပူခံမယ်ဒါဆိုရင်တော့ပို့ပြီးတော့ရှောက်မယ်ပေါ့နော်ဒီကောင်ဆိုလို့ရှိရင်3နိုင်နဲ့2မိနစ်ဆိုတော့တအားကြီးရှောက်သွားပြီပေါ့နော်လုံးဝရှောက်သွားပြီဒါပေမဲ့အပူချိန်လေးတွေတော့ပြန်ပြီးတော့ညှိဖို့တော့လိုရပေါ့နော်ဒါဆိုရင်တော့2နိုင်နဲ့5မိနစ်လောက်ကတော့ညီမတို့မီးဘူးပြန်တိုက်ရမယ်ပေါ့နော်ဆိုတော့ညီမပြပေးခဲ့တဲ့ဒီ2နိုင်50တို့ကကျတော့သူကမီးဘူးတွေပဲတိုက်ဆရာမလို့တော့ဘူးပေါ့နော်လုံးဝထန့်နဲ့လုံးဝထန့်ပြီးတော့ကော့ပြီးတော့ဒီမီးဘူးတိုက်ဆရာမလို့အောင်ထိရှောက်ခံပြီးရပေါ့နော်ဒါဆိုရင်လည်း2မိနစ်နဲ့2နိုင်နဲ့5မိနစ်ဆိုရင်တော့မီးဘူးထပ်တိုက်ရအောင်ပဲပေါ့နော်ညီမတို့ဒီဘာသာခလုတ်လေးကတော့ညီမတို့3စက္ကန့်ထိဖိထားမယ်ဆိုရင်သူကလောကျသွားမှာပဲเนาะလောကျသွားမှာကျတော့ဘယ်လိုလဲဆိုတော့ညီမတို့တခုခုပေါ့เนาะသူတတ်မှတ်ထားတဲ့အချိန်အတွင်းမှာကိုကမပြီးခဲ့ဘူးမိနေမယ်ဆိုရင်သူကအဆက်ပေးတယ်လေးမိနေမှာပေါ့เนาะကဲလို့အဲ့ဒါလေးကိုမလုပ်ရှင်ဆိုလဲရရဲ3စက္ကန့်ပြန်ဖိပြီးတော့လော့လေးပြန်ဖိလိုက်ပေါ့เนาะအဲ့ဒီ low temperature လေးကတော့ညီမဥမာပေးထားတဲ့ function မှာဆို2နိုင်နဲ့50ပုံမှန်အဆောက်ခံတာပေါ့နော်ညီမတို့အပူချိန်ကို short ချင်တယ်ပေါ့နော်ပုံမှန်ဆိုအပူချိန်တွေတအားကြီးများလို့ရှိရင်အခုဖြစ်မှာဆိုတဲ့သူတွေအတွက်ဆိုရင်တော့ဒီမှာ low temperature နဲ့နှလိုက်ရင်သူက3နိုင်နဲ့10မိနစ်ကြာပြီပေါ့နော်ဒါ low temperature နှိပ်ပြီးတော့ function တွေကိုကိုကပြန်ပြီးတော့ကစားလိုက်တာပေါ့နော်ညီမတို့ဒီ time function လေးနဲ့အသုံးပြုမယ်ဆိုရင်တော့ဒီ time program လေးနဲ့ပြန်ပြီးတော့ချိန်ညှိပြီးတော့ရှေ့ဆက်ပြီးတော့သုံးရမှာပဲဖြစ်ပါတယ်အဲ့ဒီအင်ကတော့ဒါလည်းညီမတို့ပြီးဆုံးသွားရပေါ့နော်ပြီးဆုံးသွားတဲ့ချိန်ပေါ့နော်3နာရီမှာပြီးဆုံးသွားတာပဲဖြစ်ဖြစ်4နာရီမှာပြီးဆုံးတာပဲဖြစ်ဖြစ်9နာရီမှာပြီးတော့တတ်မှတ်လို့ရရပေါ့နော်ဆောင်းတော့ညီမတို့မိနစ်တွေနဲ့မသုံးဘဲနဲ့ဒီအဝတ်ကိုရှောက်ဖို့အတွက်ဆိုရင်9နာရီသုံးမလား6နာရီသုံးမလား24နာရီထိသုံးလို့ရရပေါ့နော်သူဆိုရင်ဒါကတော့ဒါဆိုလို့ရှိရင် first လောက်တာပဲဖြစ်ဖြစ် start လောက်တာပဲဖြစ်ဖြစ်ဒီခလုတ်လေးနဲ့အသုံးပြုလို့ရမှာဖြစ်ပါတယ်အခုညီမပြပေးခဲ့ရတော့ Inverter ဝေး60လုံးမှာပါဝင်တဲ့ function တွေကိုဘယ်လိုအသုံးပြုရမလဲဆိုတာကိုဘဟုတုတတွေနဲ့ share လုပ်ပေးခဲ့ရပဲဖြစ်ပါတယ်အခုလိုမျိုးရသည်မှာဝေး60လုံးတွေကိုရှာဖွေနေရဆိုရင်တော့ညီမတို့မီရှေတီမှာဒါရက်ဝေအားပေးဖို့ဖိတ်ခေါ်ရပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်